လာမယ့်2020မှာစံတန်းချိန်2တန်းကျော်ပြပကိုတင်ပို့နိုင်အောင်ဆောင်ရွက်သွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနတာဝန်ရှိသူတွေကပြောပါရယ်ဒီသတင်းကိုနေလင်းအောင်ကပေးပို့ထားပါရယ်ရှင်လက်ရှိအချိန်တရုတ်နိုင်ငံကိုစံတင်ပို့မှုတွေတုံ့ဆိုင်သွားတာဖြစ်တဲ့အတွက်လာမယ့်2020မှာစံတန်းချိန်2တန်းကျော်ကိုပြပတင်ပို့နိုင်အောင်လှုပ်ဆောင်သွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနတာဝန်ရှိသူကပြောပါရယ်လက်ရှိတရုတ်နိုင်ငံကစံဝယ်ယူမှုညွန်နေသွားတာကြောင့်အရင်နှစ်သက်ဆိုင်ရင်နိုင်ငံကြောင်းကိုစံတင်ပို့မှုဟာအရင်နှစ်သက်တဝက်နီးပါးလောက်ညွန်နေသွားပါတယ်ဒီအခြေအနေကိုနိုင်ငံတော်အစိုးရနဲ့ပူးပေါင်းပြီးပုံမှန်တင်ပို့နိုင်တဲ့အနေအထားဖြစ်အောင်ဆောင်ရွက်သွားမယ်လို့ဇူလိုင်လ28ရက်နေ့ကပြုလုပ်တဲ့မြန်မာနိုင်ငံစံဆက်လုပ်ငန်းရှင်များအသင်း22ကြိမ်မြောက်အတင်းသားစုံကြီးနှစ်ပတ်လည်အစည်းအဝေးမှာပြောဆိုခဲ့တာပါအရင်တော့ကကျွန်တော်တို့အနေနဲ့တရုတ်နိုင်ငံကအနည်းကဆိုတက်မှာ7တန်းလောက်ဒီနှစ်မှာတော့နေစားကပူနေတင်ပို့မှုကနှစ်ဖက်ညီနိုင်ရတာတွေများနေတယ်ဟုတ်ကဲ့တော်တော်တုံ့ဆိုင်ပါတယ်အဲ့ဒီအချိန်မှာတစ်ဖက်ကလည်းအာဖရိကဈေးကွက်ကလည်းကျွန်တော်တို့အနေနဲ့တုံ့ဆိုင်ပါတယ်ရှင်းတယ်ကြားပါတယ်ဘယ်လိုဖြစ်ပါလဲခင်ဗျအနာဂတ်မှာဒီဈေးကွက်ပြန်လဲဦးမော်လာစီကူတာဝန်ကြီးဌာနကဆက်သွားတဲ့ကြောင့်ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေပါတယ်အကြခင်ပြန်ပြန်လာတဲ့အချိန်တွေရှိပါတယ်လက်ရှိအချိန်25မဲ့ဆန်တွေတရုတ်နိုင်ငံကိုအဓိကတင်ပို့နေရပြီးအခုလိုတင်ပို့မှုညွန်နေသွားတာမြန်မာနိုင်ငံစံစမအသင်းချုပ်အနေနဲ့တော့အနေငယ်ထိခိုက်မှုတွေရှိတယ်လို့မြန်မာနိုင်ငံစံစမအသင်းချုပ်တာဝန်ရှိသူကပြောပါတယ်။ဒါပေမဲ့ကျန်တဲ့နိုင်ငံတွေကိုပင်လယ်ရေကြောင်းနဲ့တင်ပို့နေတဲ့အနေအထားကတော့မလျော့တဲ့အပြင်တိုးလာတယ်လို့ဆိုပါတယ်။အဲ့တော့ဒီ September 30ရက်နေ့ကကုန်တဲ့အချိန်မှာတော့ကျွန်တော်တို့ကတန်ချိန်2တန်းကျော်တင်ပို့နိုင်မယ်လို့တော့ကျွန်တော်တို့ယူဆတယ်။အခုချိန်ထိ 1.8 တန်းတင်ပို့ထားပြီ။အဲ့တော့လာမယ့်ကျွန်တော်တို့2019-20ပေါ့နော်။အောက်တိုဘာ1ရက်ကနေစမယ့် 2019-20 ဘန်နာနှစ်မှာတော့ကျွန်တော်တို့တန်းချိန်2တန်းကျော်ဒီလို3တန်းလောက်တင်ပို့နိုင်ဖို့ကျွန်တော်တို့ညွှန်မှန်းနေပေါ့နော်။မြန်မာနိုင်ငံအနေနဲ့စံစဘာပြပတင်ပို့အနေအထားမှာ2018ခုနှစ်က 1.4 တန်းတင်ပို့နိုင်ခဲ့ပြီးလက်ရှိအချိန်မှာတော့ 1.8 တန်းတင်ပို့ထားပါတယ်။ဒါကြောင့်ဒီနှစ်မှာစံပြပတ်တင်ပို့မှုညွန်နေတာတွေကိုလာမယ့် 2020 မှာစံတန်းချိန်2တန်းကျော်အထိရအောင်ဆောင်ရွက်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်နေလင်းအောင်ပါ